ော်လန်ရေကစစ်တော့အတုကြောင်တွေကြာကြာရေမငုံနိုင်ဆိုပေမဲ့ခဏခဏရေငုံနေတာတော့အဖြတ်မြင်းပဲຫນွေဦးတော်လန်ရေရက်ပေါင်း1000ပြည့်မှာပွဲသိန်းကိုသာအာယုံထားကြရအောင်ပါဖက်စစ်တပ်ရဲ့အပေါ်စားဆင်မြင်းပေါ်ဘာပေါ်ပေါ်အရှုံးတက်ဘင်းခရာဆိုတာတောင်စွဲနေခွဲတာဒီတစ်ခါနောက်ဆုံးမြင်ကွင်းဆိုတဲ့သချင်းပဲတီးရမှာပဲဒီရက်ထဲတိုင်းသားမဟာမိတ်တွေနဲ့တော်လန်ရေမဟာမိတ်တွေညီပြလိုက်ကြတဲ့တိုက်ပွဲတွေကနိုင်ပိုင်းရက်ပိုင်းတွင်းစခန်းကြီးတွေရတဲ့အောင်ပွဲတွေဖြစ်တပွဲနဲ့တွင်တိုက်ရင်တရင်စာလှူဒါန်းမှုတွေအတွက်ခြေကျုပ်ကဘာဆိုင်တွေဖြစ်ကုန်တာဒီမတိုင်မီကဖက်စစ်တပ်ရဲ့ကြမ်းကြုတ်မှုတွေအတွက်ဒီပြည်တော်စုရဲ့ဘယ်နေရာထိမှန်မှန်ငါတို့နာတတ်တယ်ဆိုတာပြခဲ့တာတိုက်ပွဲဝင်အဖွဲ့အစည်းအမည်တွေပါအထက်ကျင်ကြတော့ပြည်သူလည်းဝဝင်ခွေသွားရောတကယ်လည်းပြည်လုံးချုပ်တော်လန်ရေးပဲဟာမြေဝိုင်းအော်ကက်စထရာများလို့ဟိုကတရောသမားထွက်လာဒီကချယ်လိုကြီးတီးလာဒရန်သမားတွေရောက်ချလာလေမှုတ်တွေအစုံဝင်လာဖက်စစ်တပ်ကမြို့ရိုးလေးဘက်ပြိုကျစီရေးဘာနာရေးတန်တမာရေးစိတ်ဓာတ်ရေးလေးမျက်နှာလုံးပြိုကျစစ်တပ်ထုတ်ကုန်တပိတ်မှောက်ဆန်ရှင်တွေကပူထိရောက်နောက်ထပ်အကြီးကြီးတွေကလည်းအချိန်ရထားသေးကုလသမဂ္ဂလည်းထိုင်ကုန်မရအာဆီယံလည်းတက်ခွင့်မရတက်ကြဦးတွေပါရှေ့ရန်ပို့တိုက်တိုင်းရှုံးရှုံးတိုင်းပြေးနေတဲ့အနေထားမှာနေရုပ်တွေထိုးကျွေးရုံမရတော့ဘူးဆိုတာသူတို့ဇောချွေးပဲဘာလုပ်မလဲပါဝါတွေထုတ်ကင်တော့မှာလူပုဂ္ဂိုလ်နဲ့ဖွဲ့စည်းမှုနှစ်ဖူးစီနဲ့ဇက်ရုပ်ပြောင်းလဲရသေ8000ဇက်ပဲကရမှာဒီညမှာရသေ8000ဆိုတာကတော့ဆက်လေပေါ့ရုပ်သေးရုပ်တွေတင်လာတဲ့နေလဲရုပ်သေးဇက်ကဆက်လေမြုပ်သွားတဲ့အခါမှာကမကရဆယ်လိုက်တော့အယုတ်ကတရုတ်ပဲရတယ်အဲ့ဒီတရုတ်ကိုပဲရသေးသင်္ကန်းဝတ်ပြီးတော့ရသေး8000ကမယ်ဆိုပြီးတော့ပြတာမပြီးနိုင်တော့ဘူးဒီရသေးကပဲဝတ်စုံတွေလေးလိုက်နေရာတွေလွှဲပြောလိုက်နဲ့ဒီလိုလာမှာပါဟုတ်ပါတယ်အဲ့တော့ဒီဖက်စစ်အုပ်စုရဲ့ရသေး8000ဇက်ကိုကြည့်မောကြမယ်အစားကိုပွဲကိုအလှဆုံးသိမ့်မှုသာလူရင်းမှာတော်တိုင်းရဲ့ဘက်ကလည်းအာယုံမလွဲနဲ့ဆိုတာကြိုပြီးတော့ညီပြီးသားသူတို့ကတော့မနိုင်တဲ့အစုံမဟာမိတ်တွေကြာထိုးခွဲမယ်ရှိသမျှလက်နဲ့ကြီးငယ်နဲ့ဖျဲချောက်မယ်တစ်ဖက်ကမျက်နှာချိုသွေးဖျားရောက်မယ်ပါတီတွေကတော့ PR အနံ့ပေးပြီးတော့မြှုပ်ဆွဲမယ်ဒါပဲလက်ကုံဒါပဲပြည်သူကအုပ်ချုပ်မခံဘူးပြည်သူကတော်လန်တော်ခံနေရတဲ့စစ်တပ်ကိုနိုင်ငံတချို့ကအကျိုးမျှော်မျက်နှာသာပေးတယ်ဆိုတာလည်းအတိုင်းအတာရှိပါတယ်မတရားအဖမ်းခံတွေကိုတရားခံလို့ရက်ဆက်ပြတရိပ်ချင်းလျှော့ပြကြေးခေါ်ပြလုတ်လဲအာယုံမလွဲအချိန်မဆွဲစိတ်ဝမ်းမကွဲဖို့ပါပဲတော်လိုင်းရင်မာမိတ်တွေရဲ့ချက်နိုင်ငံပရက်မြို့မှာထုတ်တဲ့ဥရောပသမဂ္ဂထံလိမ့်မှုသောစာကိုရှုပါအင်အားစုများညီမှုကိုတွေးအံ့ဓမြဘူကလက်ထောက်များအားတိုက်ရပါပစ္စည်းထိန်ချမှုဖြင့်နှိပ်ကွက်သည်ကိုကြည်ပါဖက်စစ်နေဝင်ခြင်းကိုမြင်အံ့တိုင်းရင်သားတော်လိုင်းရေးဦးစီးချုပ်က PDF အပါအဝင်တိုက်ပွဲဝင်မဟာမိတ်များထံပေးပို့သောဂုံပြူလွာကိုဖတ်ပါဒရုန်းတိုက်ခံဖက်စစ်သားရဲ့အလူခံကလစ်ကိုကြည့်ပါဖက်စစ်ဘာလှက်လှက်သူလှက်သူပဲမူးလဲပါစေတော်လန်ရေးကခြေလက်မချောပန်းဝင်ဖို့ပါပဲမင်းကိုနိုင်29ဆယ်လ2023